金老师，你敢不好跟你讲，我讲吃了便宜，我讲有，你跟他一打什么样的保证？我家什么都没得，为了那修理，慢点，这样咯。我想要的是什么样的
ကိုယ်ရယ်ဆိုတော့ကံနဲ့ကိုယ်ကံရယ်ဆိုတော့ဒီလိုကျားရယ်ကပေါင်းပြီးတဲ့ကာလသူတို့ဒီမှာလမ်းဆုံးရတာလေဒီကျားရယ်လမ်းဆုံးတဲ့ဒီသိတာတော့သူရယ်အဲဆိုပြရတယ်ဒီသူရယ်ပေါင်းမရဘူးလားအရင်ကသူပြရတဲ့ဆရာနဲ့အလေးကြောင့်တော့ဉာဏ်ဝင်တဲ့ပုဂ္ဂိုလ်နဲ့ပေါင်းလို့ရှိရင်တဲ့အမှန်တော့ရတဲ့ဆရာချင်းကဘာမကြင်ကြင်ပါဘူးဆိုတော့အရာမရဘူးဆိုတော့ဘုန်းကြီးရဲ့ဓမ္မတွေလေးလေးဆက်ဆက်မှတ်ပါအဲ့ဒါကတော့သူပြောပါတယ်ဘယ်လိုလဲအင်းရမရှိဘယ်လိုလဲအမြဲတမ်းဒါနိဗ္ဗာန်ကိုဒါကကဒါကနိဗ္ဗာန်ကိုဘာလဲဘယ်လိုလဲဘယ်လိုလဲအမြဲတည်းပဲဆိုတော့နိဗ္ဗာန်ဆိုတာကလည်းသိရတယ်ဘုရားကဘာမှမတန်းတာအမြဲတမ်းသိနေတယ်ဆိုတော့ကျဲမရှိသံဃာရှိတာမှာပေါ့ဘုရားဒါကနိဗ္ဗာန်သံဃာဆိုတာဆိုတော့မဟုတ်ဘူးအဲ့ဒါနိဗ္ဗာန်ကိုဘာရအောင်လုပ်တဲ့ပုဂ္ဂိုလ်များဥဒ္ဒရာကဥဒ္ဒမများပါလေနိဗ္ဗာန်ကိုဘာရဉာဏ်ကအောင်လုပ်တဲ့ပုဂ္ဂိုလ်များကိုသူ့သိရင်ပင်ကိုအကျိုးကြည့်ကြတယ်ဆိုလို့ရှိရင်အမြဲသိရမရှိအမြဲရှိတဲ့နိဗ္ဗာန်ဒီကြရားသိတဲ့မှာမသိဘူး။ဒါကသိပါလား။ဒါပေမဲ့ကြားတာများပြီးတော့လည်းမသိဘူးပေါ့လေ။သူဒီကြရားတော့သိပါလား။အဲ့တော့ကြာအဲ့ဒါမှသိတာလေ။ဉာဏ်ရောသစ္စာမသိဘူး။ဘာမှမသိတာ။ဒုက္ခသစ္စာမသိ။အခုမသိတာ။သိပါလား။ဒါပေမဲ့သူကဒုက္ခလည်းမသိတဲ့ပုဂ္ဂိုလ်။ဒုက္ခလည်းမသိတဲ့ပုဂ္ဂိုလ်ချင်းယူမှယူရလားလို့မေးတာပေါ့။ဘယ်လိုလဲဒုက္ခကံတွေရဲ့ဘုက္ခကံတွေရဲ့ဘုက္ခယူမရည်ရလားလို့မေးတယ်မနေ့ကဒီကတော့ဒီမှာတော့ဘာမှဆက်ပြန်မှုတော့ဘုက္ခကံဘာမှဆက်ပြန်ရှိသေးဘူးဘာမှဆက်ပြန်မှုရှိသေးတာချင်းဘုန်းကြီးတွေကဓမ္မလေးတဲ့သိစ္စာမှတ်တယ်ဆိုတာကိုတော့မကျေနပ်ဘူးအဲ့ဒါကျင်းသစ္စာဉာဏ်တွေကနာရတာလည်းရှိခဲ့ကွာကြုံနော်ငရေမသိခြေရင်းမှာကွာတော့ဘာလဲကံများပြရမလို့စမ်းပါကွာဆိုတော့ဆရာဘယ်မှာသိုံးမလားဘယ်တော့ဘယ်မှာသိုံးတယ်ဆိုတော့သစ္စာတန်ရင်ရှိလိုက်လို့ရှိမှာဘုရားရင်ဟောတဲ့သစ္စာတန်ရင်ကျဲတယ်ဥမာဘုရားသစ္စာမရှိဘူးကွာသစ္စာရှိတဲ့ပုဂ္ဂိုလ်သူတရားတယ်ဒါသစ္စာသိရလေလို့ပြောလို့ရှိရင်ဘုရားမင်းကိုသစ္စာတော့သိရမှာလို့ပြင်မဲ့ဒါကမင်းမနဲ့ကိုအမှန်တရားကြော်ကံနဲ့သုံးရသုခမှာပါမဟုတ်လည်းကြားလို့ဉာဏ်တရားကြော်ကံနဲ့မေကနာကိုသုံးရသုခမှာပါဉာဏ်လည်းကြားလို့ဉာဏ်သုံးရသုခမှာပါအဲဒီကိုရသုံးကြည့်လို့ဉာဏ်သစ္စာကိုပြောပြနေတယ်တရားကသုခမှာဒီသုခမှာလည်းကြားရောဘာလို့လဲတော့ပြောပူဇော်ရဲ့ကိုယ်ရကဒီဘဝမှာဒီခါပဲဒီသစ္စာမသိလို့ငရဲမှန်ချက်တွေနဲ့သူများရတဲ့အတွက်ဘုံမျိုးဆိုးရတာအဖြစ်တွေနဲ့စာလို့ရှိတယ်ငရဲကိုယ်ရအတော်ကြီးမှန်ပါမတော်ဘူးလားမှန်ပါသာသနာ့ဝင်နေတယ်ဆက်ပြောရအောင်ပေါ်ရဲ့ပေါ်ရအောင်ပဲဖြစ်ပါလားအဲဒါကြောင့်တရားကြီးဘလောက်ပြင်းပြင်းထန်ထန်ဥပမာရင်းတဲ့ဟောတာတော့ဘုသောမေအခုတည်းကကြာကြာရေရင်းကပြောထားပြန်တော့ဘိက္ခာဓမ္မတွေကမသိဘူးအောင်မကွာတော့သူကသစ္စာကမသိဘူးအောင်ပြောတာမကွာသူကလည်းခါရဲမိမရဲ့သမီးကိုချက်ဒါကလည်းသမီးကိုချက်မချက်ရမယ်ဘိက္ခာသစ္စာကဓမ္မတို့အလုံးအလုံးပုဂ္ဂိုလ်ရဲ့သစ္စာကြီးတဲ့ဘောကိုဘုရားတော်တော်ကဟောတယ်ကြက်အကြည့်ကြည့်ရမယ်လို့သူရဲ့ချက်ပေးတယ်။ဒါကလည်းဒီနေ့တော့ကပြန်သိကြပါပြီ။ဒါလည်းမမေ့ရင်ကြပါဘူး။မှန်ပါဘူး။ဒါချင်းရတော်ပြီ။သူလေးကလည်းတောင်းတဲ့ဉာဏ်နဲ့ချင်းဒီနေ့ကမှတော့လည်းနဲ့တောင်းတော်လေးသိပြီးရတယ်ချင်းဖြစ်။မင်းပါရင်ထားတာကောင်းတယ်။မှန်ပါဘူး။ဒါကမှဘယ်လိုလဲ။မေယာမာရေဓမ္မတော်ကမေယာမာရေဆိုတာကသိရတာ။မှန်ပါဘူး။ကိုယ်ကိုယ်ကိုမေယာမာရေအဲနိဗ္ဗာန်မြင့်စက်ကြာမှုဒီမှာပြေခြင်းခံစားလို့ဒီကရာကအတန်ထွက်လာလို့ဆိုတဏှာထွက်လာတာနော်တဏှာသစ္စာကြီး
ီးရဲ့လားသနာကြာဝိဇ္ဇာနဲ့တွဲရမှာလားသနာဝိဇ္ဇာနဲ့သနာတွဲနေတွေကဟာရပါရနေသဘောကိုသိသေးတယ်အဲသူဝန်းလာတာတို့ကမှတ်ပြီရောသူဒီအရင်ကောင်းလိုက်တန်လိုက်ချင်းချင်းဟာဝိဇ္ဇာဝိဇ္ဇာနိစ္စလာလားလို့ဒီဆုံးမှာပုဂ္ဂိုလ်ကိုနေဘာမှလေဘယ်လိုနေရမလဲဝိဇ္ဇာနဲ့သနာဝိဇ္ဇာကလားကွာဟုတ်တော့ဒီမေးကကမိစ္ဆာမဘယ်ကဟောတာမိစ္ဆာဘယ်ကဟောတာလဲဒုက္ခမှာဆိုတော့ဘယ်လိုမျိုးနံဖြစ်ဖြစ်အမြဲတမ်းသိရတယ်ရှိပါတယ်ဆွေသားမြတ်ပါဠိကတော့ကိုယ်ကလည်းမေးနေတယ်ဘုရားမေးရတာအဲ့ဒီမေးရတာငယ်ကဖြစ်တော့ဓမ္မလို့မိစ္ဆာဆိုတော့သိရမရှိနေရှိတယ်ဆိုတာသိတော့မင်းအဲ့ဒါလို့ကဒါကြက်ကြံတရား။ဓမ္မရောကအဲပုဂ္ဂိုလ်ဟာသုံးမှတ်တဲ့တော်ဓမ္မ။ဒါကင်္ဂရဏရိတ္တိညာနာကျက်ရဲ့ခါကျတော့သင်္ခုံးမရတာလေသီရိယ။ညမွေသုံးမရတာလားအာလမသမားကမူနေရဲ့။အခုသုံးမလို့ရတယ်။ကြာကြာဒီတွေ့နေတဲ့သာဓုတွေကလည်းအကတိုင်းကုန်တိုင်းသုံးမှုရသေးတယ်။ကိုယ်ကိုသုံးပါလားဦးခက်လိုက်တဲ့ဖြစ်ချင်းမှာလေးနာရယ၊သမီးရင်းညာရယ၊သမီးလေးပွားရယ၊သမီးသုံးပါလားကိုမရဘူးအလုပ်ထဲကျန်တော့ကိုမရဘူးသုံးတယ်ကျင်းသုံးပါဘူးခက်ခဲအဲ့ဒါဘုရားခင်တို့နဲ့ဒီဘုရားမှာတပိတ္တရှင်ညာတော်နဲ့ရှင်အဆုံးမဖြစ်တဲ့လောကကြီးထဲမှာအဆုံးမဖြစ်တာကိုသူကြောက်ကြည့်လိုက်ပြညာရယ်တနည်းနဲ့ရတာကြီးပဲလေလေလေဒီသင်္ကေတမှာပေါ်လာတာကိုယ်စိတ်ကိုကိုယ်ဆုံးမလို့ရမောင်းနိုင်ခက်ခဲတယ်ဆုံးမလို့ဘုရားအခုတည်းကအဲဘက်ကတဲ့ဉာဏ်တော်ကိုကြည့်ပြီးပြောတာကတရားဓမ္မတို့ဘုရားကဲဆုံးတဲ့ဟုံးကိုယ်စိတ်ကကိုယ်ဆုံးမခဲ့ဆုံးဆိုတော့ကျင်းတတ်ကြတယ်အဲ့ဒါကြောင့်သင်္ကေတများတော့ဟာကိုယ်စိတ်ပဲဘုရားကိုပေါ်ပါရဲ့ဘုရားမှာသင်္ကေတများလားအဲဥစ္စာနဲ့ဆရာနဲ့ကြားရတယ်ဘုရားကသိဖို့ပြီဥစ္စာကဘုရားနဲ့ဘုရားကတွေ့တာကောင်းတယ်ဗျာဘုရားကလည်းနာနာမင်းရဲ့ကိုယ်ပဲလုပ်ရတယ်ဘုရားသောတာနောင်းလို့ဆိုတာမသိကြဘူးဘုရားတစ်ခါမကောင်းတဲ့ဘက်ကသောတာနောင်းလို့ဆိုတာမသိကြဘူးဘုရားတန်ကြဘုရားဘုရားကလုပ်ပြီးကြတာလည်းသင်ကြလာပြီးသူတော်ကောင်းလို့သင်ကြလာအမမနေရုံခက်ကြရတယ်ဆိုတော့ဘာပါလို့လဲသုံးမှတ်တယ်ဟမ်သုံးမှတ်တဲ့ဘောင်ပေါ်လာပြီးအဲဒီတိုင်းသင်လာပြီးဥပမေရေဥစ္စာမရစေဘူးတော့ဥစ္စာတွေကမဟုတ်ဘူးသင်ကြည့်တဲ့စိတ်ကောင်းတာကောင်းတဲ့စောင့်ကိုမစောင့်ကြဘူးသိကောင်းတာမသာမကူတော့မကောင်းလို့မသာမှုဆိုတော့ပါဠိဘာမှမပါဘူးဆိုတော့ရှင်ရပါလားဆိုအောင်လိုက်အဲဒီဘုန်းမကြီးဆုံးပါလေအဲကိုယ်စိတ်ကိုကိုယ်ပါဘာမှလို့ဘယ်မှကြမလဲဘုန်းမကြီးဆုံးဆိုတာသဘောကျတောင်းပြီဒါဖြင့်ဆုံးမကြပါဆိုတော့ဒါကိုလေဆုံးမဆိုတာအရင်ဆုံးမလို့မရဘူးအရဟံသာမန်ရဲ့မိဒီလိုဒီလိုတွေကပေါ်နေလို့ချင်းချင်းအမြဲမရှိဆင်းရဲရှိတာမင်းဖြစ်စီသက်သာအမြဲမရှိဆင်းရဲရှိတာမင်းဖြစ်စီဆိုတော့မင်းရဲ့တရားနဲ့ပြောတာတရားအမြဲမရှိဆင်းရဲရှိတာမင်းဖြစ်စီမင်းဆုံးမပြတ်နိုင်နဲ့သဘောကျမင်းရဲ့ရဲ့ဆင်းရဲဆင်းရဲမရှိအမြဲရှိတာကိုမင်းဘယ်နည်းနဲ့မှသောင်းမရဘူးဒါကြောင့်လည်းနည်းနည်းသိနည်းနည်းသွက်နည်းနည်းလို့ဆိုတာကိုမတွန်းရဘူးကိုယ်စိတ်ကိုတွန်းရမယ်ဆိုတော့ရှင်းနေပြန်ပါဘူး။တောင်းရင်လည်းဒီကနှလုံးကမကျင်းနေဘူးဒါကဓမ္မတွေရှင်းတယ်ရှင်းလင်းတယ်လင်းပြီးမှတ်မိပြီရှင်တို့ပေါင်းနေဖတ်ကြပါဦး။မှန်ပါပါ။ဒါကတော့ပြည့်စက်သွားတယ်။ကံလျာကြတယ်ဘယ်လိုမှတ်ထားကြပါလဲ။သာသာပါလို့။ဟောအကြအကြည့်ဦးလေ။ဒီတော့ဒီကခင်ဗျားလေးဘုရားကလည်းဘာလို့ကျဲကြောင်ဒီကရတွေ့ရှင်တော်တို့ကောင်းနေရဲ့အသာကိုကြားပြီးပါပါဘုရားရှိခဲ့တဲ့ခန္ဓာသက္ကနာရှင်ကြီးရဲ့ဆိုတာကျဲတဲ့ဝိရိယလုံးပါအသာကိုကြားတယ်အဆုံးပါပဲပါအဲဆုံးတော်ကြီးသေးတယ်ဆိုတော့ဒါတော့ခုနကပြောခဲ့တယ်သစ္စာ
ဒုက္ခသစ္စာကိုလည်းသိမှာနိရောဓသစ္စာသိတဲ့ပုဂ္ဂိုလ်မှာသုံးရတော့မှန်ပါလူတိုင်းသုံးရှိတယ်လို့သုံးချက်ချက်တောက်မှန်ပါဘယ်ကြောက်လဲလူတိုင်းသုံးရှိတယ်လို့မှန်ပါအဲအမေရတော့ဗာတဲ့ဗာမလို့သာမန်အတ္တမရှိသုံးပါရှိတယ်ခန္ဓာတိုင်းကမောင်ခဏသစ္စာရှိတဲ့ပုဂ္ဂိုလ်မှာသုံးရှိတဲ့ပြန်ရတာအာမေရအတ္တမရှိသုံးရှိတဲ့သူကအာသာနာဘယ်ရပါမလဲသာမန်ဘာမရှိတဲ့ပုဂ္ဂိုလ်ပါလဲသာမန်အဲသစ္စာမရှိတဲ့ပုဂ္ဂိုလ်များတော့အတ္တလည်းမရှိဘူးအထုံးဒါနဲ့သံဃာမှာကအပြည့်သုံးရှိကြလို့ရှိရင်ခန္ဓာရင်တောင်းတယ်လို့ဆိုတာ။ဘုနာတိမွဲခွဲတောင်းတယ်။တောင်းတယ်။ဒါနဲ့ကဘာသုဒ္ဓရိကွာ။တောင်းတယ်။ဒါပြင်းနဲ့နေရာမှာလို့သစ္စာမရှိတဲ့ပုဂ္ဂိုလ်ကသံဃာမှာအစလည်းမရှိဘူး၊သုံးလည်းမရှိဘူး၊ဒုက္ခလည်းတောင်းနေတာရှိတယ်။မှန်ပါ။ရှင်းမလား။ရှင်းပါ။ဘာတွေကတောင်းနေပါလဲ။မှန်ပါ။ရှင်းကြ။ရှင်းပါ။ဒါရင်နိဗ္ဗာန်ကတော့ဖြေကြပါမယ်ဓမ္မတော်ကလည်းဟုတ်ပါပါ။အဲဒါကတော့မရှိဘူး။အဲ့ဒါကတော့ဒီကအကုန်မရှိဘူးတဲ့။ဟုတ်ပါပါ။အဲသစ္စာသိလိုက်သိလိုက်လို့ရှိရင်ဒါအစရှိဘူး။ဒါသစ္စာမသိတဲ့ပုဂ္ဂိုလ်များလည်းနိဗ္ဗာန်မှာသူဝိရတည်းရဲ့။ဟုတ်ပါပါ။ရှင်းရ။ရှင်းပါ။နိဗ္ဗာန်မှာအစရှိရယ်။ဟုတ်ပါပါ။အစရှိရယ်သိရှိဘူး။ဟုတ်ပါပါ။အကုန်မရှိဆိုတာကတခြားမဟုတ်ပါဘူးတဲ့။နိဗ္ဗာန်ရောက်လို့ရှိရင်ဘဝလာနေအောင်ပါလားမဟုတ်ဘူးတဲ့။သံဃာကူပြေမှာသူ့ရဲ့ကြီးရဲ့သံဃာအဆုံးမရှိသံဃာရဲ့အိတ်ကယူပါလား။မှန်ပါဗျာ။ဒါကြောင့်ဘာကြီးဟုတ်ပါဘူး။အဆုံးမရှိတဲ့သံဃာရရဲ့လို့တရားဓမ္မတွေယူလိုက်ကြပါလို့။ဟောနိမ့်နေတယ်ပြောတာ။မှန်ပါဗျာ။အဲ့ဒါလည်းပြောခဲ့တဲ့လေးခွန်းပါပဲ။လေကောင်းကဘာမှန်တည်းကြောင်းမမေ့ဘူးနော်ဟုတ်ပါဘူးကိုယ့်ကိုယ်တိုက်သွန်းနိုင်တဲ့လေကောင်းဆိုတာကသဘောကျပါပါအဲဒီတော့ဒီရှင်းနေတဲ့အချိန်ကြာတယ်မင်းကမင်းနေတဲ့ကောင်ကတန်ဖျာမှာကြောက်လို့ဒီဆုံးရှိရသွားပါလားကိုယ့်ကိုယ်သုံးရမှာနော်ဟုတ်ပါဘူးဒါကလည်းသုံးပါဘူးမင်းပြောဖို့နဲ့မင်းပြောဖို့နဲ့တော့ဘာမင်းရှင်ရင်းများဖို့နဲ့တော့တန်ရဒီကြောက်လို့ဒီဆုံးရှိသွားနေရမယ်ဒုက္ခကြီးကံကိုသွားနေရမယ်အရေးအမေးကြီးပါလားဆိုရိုက်ကြလားသေသေးကြရားဒီတိုင်းကဆုံးဖြတ်ချက်ရပါတဲ့အမှန်တမ်းမှန်ပါတယ်နော်ဘောကမပြည့်တဲ့ခင်ကြတော့ဟောသိဒီကံလို့ဆိုအစရှိတဲ့ဒုက္ခကိုလည်းအထုတ်တယ်လေမဲဆုံးဖြတ်ရနေတဲ့ဘဝကိုဝင်ရတော့မဲဒါမင်းအကြောင်းမင်းသိလို့မင်းဒီကားလို့ဆိုတန်ရာတွေကလူပါပြည့်ပြည့်လာပြီဆိုရင်တော့လွယ်ပါသဘောပါရ။အာ။ဘောင်ကြီးရမေရတဲ့သိနေပါတော့တဲ့ရက်ဆက်ကျောင်းလို့ဆက်ပြီးကျောင်းရင်းပြပါရဲ့။တန်ခေရမလား။ဝိပဿနာလို့ဆိုသိကြပါလို့ဆိုတော့ဘုရားရှင်ဗုဒ္ဓဘာသာဥပဒေဒေဝန်ကျောင်းမှာသရဏလုံးသိကြတာဖြစ်ပါလေ။သရဏလုံးရဲ့ခါကျတော့ဟောသမားကြီးဘယ်သူမှမတောင်းပါ။ဘယ်သူမှမတောင်းပါဘူးဆိုကြကတောင်းပါလို့ဟောရတာဖြစ်ပြီးသူတောင်းပါတဲ့စကားကိုအဓိကစကားကိုဟောရမှာသဘောကျကြားမဟောရသူ့အတွက်တက်တယ်လို့ဖြစ်ဖြစ်နေဘူးအခုဘောဇံဖြစ်တဲ့တရားကဘုရားရှင်ကရုဏာကြီးသာသီးကြီးဒေဝံကြောင့်တရားကုန်ပြီးကြတာနေတဲ့ရှင်မယန်းတွေကတရားဟာခြင်းရောက်လို့တရားသိနာမလို့ဒါတဲ့ခြင်းဆိုတော့တရားကြားတယ်ဆိုလို့ရှိရင်ဘယ်ပုဂ္ဂိုလ်မှမငယ်ရဲနဲ့ဒီရတဲ့ဒီကံသွားလို့ရှင်ဘယ်အစာကြီးရဲ့ဘုန်းကြီးရဲ့နိဗ္ဗာန်ကိုရောက်စေနိုင်တဲ့တရားကိုငါဟောမှာပဲဆိုပြီးဘုသူ့မှာမငဲ့ပဲနဲ့ဟောတယ်ဟုတ်ပါဘူးဒါနဲ့အာလုံးလုပ်ခဲ့တဲ့တရားအာလုံးလုပ်အာလုံးဒီကံနဲ့ဒီကံနိဗ္ဗာန်ဆိုတာရောက်ကြပါပဲဆိုတာသူနဲ့သတ်ဟုတ်ပါဘူးဘာကြောင့်ဟောတာဒါဖြင့်ဘယ်လိုလဲဒီပါအနေစင်ငယ်ကဒိဋ္ဌိစိတ်ဝေရဏအနေတန်းဒီပါတယ်ကာယဟောတိသာအာဟောတိသမာဓိတိဒါဟောလိုက်ဒါဟောလိုက်ဒိဋ္ဌိငယ်ဖြစ်တာများတယ်ဒိဋ္ဌိညာလို့သံဃာကျက်တဲ့ပုဂ္ဂိုလ်များဒိဋ္ဌိဆိုရရန်တယ်ဆိုတာမဟုတ်ဘူးသံဃာကျက်တဲ့ပုဂ္ဂိုလ်ကဒိဋ္ဌိကနော်ဒိဋ္ဌိငယ်ဆိုတာများတယ်ဘိက္ခူရဗိညာဉ်ဆိုရက
ပဲဒီသာသာကိုကြောက်တဲ့လူတွေရန်ဖြစ်စီပုဂ္ဂိုလ်တွေအနိစ္စနေဝဝေယနာအနိစ္စဖြစ်တဲ့ဝေယနာဆိုအနိစ္စဖြစ်အနိစ္စကိုပတ္တိယေအနိစ္စဖြစ်တဲ့ဝေယနာဆိုအနိစ္စကမြန်ပြီးသမတ်ကပါတာသာအပ္ပဟောတိသမာဓိသာကိုမြင်တဲ့ပုဂ္ဂိုလ်သတ္တဘုရားသာသမီးချင်းဓမ္မရည်ဒီဓမ္မရည်ဒီဟောသိရှိတော်အနိစ္စရဲ့ဝေဒနာကိုအနိစ္စရဲ့ဝေဒနာကိုအနိစ္စလို့သိမောင်နိုင်ရဲ့ဓမ္မရည်ဒီဖြစ်ပါဘာအနိစ္စရဲ့ဝေဒနာကိုသိပါတယ်ဓမ္မရည်ဒီအဲဒါကဓမ္မဓမ္မရည်ဒီဆိုတာဘာသာလဲလို့ဆိုတာနိဗ္ဗာန်မြင်တဲ့မြတ်ရှင်သမားရည်ဒီကဘာလဲ။ဟောပါဖြင့်အနိစ္စံကဝေဒနာအနိစ္စံကဝိသုဝိသုဝေဒနာအနိစ္စံဖြစ်တယ်ဆိုတဲ့အတိုင်းအနိစ္စဖြစ်တဲ့ဝေဒနာကိုအနိစ္စဝေဒနာမြင်ပြီးသမားရည်အဲ့ဒါဝေဒနာကခန္ဓာမှာဝေဒနာကပုံပြီနော်။ဒါကဝေဒနာဒုက္ခဝေဒနာဥပဒါဝေဒနာလို့ဝေဒနာကပုံပြီဖြစ်ပါဘူး။ဒီရဘုရားရှိရာဝင်ပြောမှာအာရုံတရားထုတ်တဲ့ပုဂ္ဂိုလ်။ဩော်ဗျာဒီကိစ္စနာကိုပြန်မှာသူတို့သုံးခုတစ်ခုကိုအမြဲတည်းတူ။မှန်ပါဘူး။တစ်ခုချုပ်ရင်တစ်ခုပဲပြန်မှာပဲ။ဝေနာမရှိဘူးဆိုလို့ရှိရင်ဒါဒီရကအခုနိဗ္ဗာန်ရောက်တယ်လို့အောင်လို့။မှန်ပါဘူး။ခန္ဓာရှိရင်ကိုသတ်မှာ။ဝေနာရှိတာပဲသုခမရှိရင်ဒုက္ခရှိတယ်။ဒုက္ခရှိရင်သုခရှိတယ်။ဥဒ္ဒရာမရှိလို့ရှိရင်အလုပ်ကြတာကဘုရားရှိရင်မထိုးရတာဘာကြောင့်လဲဆိုဘယ်ရှင်လဲကျိုးဆိုနာနဲ့နေလို့ဆိုဝေဒနာထုံးရသမာဓမ္မဘာကြောင့်ကြာဘာမှလည်းမဟုတ်ဘူးလေခင်ဗျားတို့ကောင်းနေဘူးညာဘယ်လိုလဲဆိုတော့ဘာလို့လဲဆိုတာအာရုံကြီးထုံးရသမာဘာကြောင့်ကြာတယ်လို့ဆိုတော့ကောင်းနေဘူးကောင်းနေမယ်ဆိုမှာကအောက်တာဒီလည်းလို့တဲ့ဒကာဓမ္မအောက်ကောင်းနေရှိလွတ်ပါဒီရောက်မှာကောင်းနေရှိသေးရဲ့ဗျာဒီရောက်မှာရေရောက်တာလေလွတ်ပါတယ်ဆိုတာအရင်ကောင်းနေတာမရှိဘူးဒါဖြင့်ဘယ်ဆက်လဲမျိုးဆိုဆိုမောင်းနိုင်ရေပါဆုံးနေတယ်ဟုတ်ပါဘူးဒါဖြင့်ဘယ်တော့မှညာနဲ့တွေ့တာပဲဘယ်လိုကြရလဲမျိုးလုံးတွေ့တာရေဝေဒနာလည်းကြည့်တယ်ကျန်တော့နားတယ်ကျန်တော့နားတယ်ဘူရောနားတယ်ဒီမှာဒုက္ခကောင်ဒုက္ခကောင်သွားပြရအောင်။မတည့်ရတဲ့ကောင်။အဲအနာဂူကြီးကကောင်းနေနေပါပဲ။ဉာဏ်ရလို့မျိုးနဲ့ဒီမှာရေဓမ္မတို့။သဘောကျလား။အနာဂူကြီးကဉာဏ်ကဝန်းနေတယ်။ဘယ်ကျင်းနေလို့တို့ကောင်းတယ်မလို့။အနာဂူကဉာဏ်နဲ့ကကြောက်ပြီးကြတာကြည့်ရလို့ရှင်။ဝေဒနာတွေ့ရတာကြီးပဲ။သဘောကျကြ။အဲ့ဒီကြာကြံအရမေကုဏ္ဏကောင်နဲ့ဈာန်ဝေဒနာတွေအရုပ်ပြည့်ကြတာဝေဒနာစကြရင်သိတာစကြရင်အဲ့ဒါကြရင်တော့ဈာန်ဝေဒနာတွေဘယ်တော့မှစကြရတာသိတာတော့အဲ့ဒီကျမ်းနဲ့ပြည့်တဲ့ကံကြီးဒီလာပေါ့ဘုရားနဲ့ဒီဒုက္ခဝေဒနာပေါ့ကျမ်းနဲ့ပြည့်ဒုက္ခဝေဒနာပေါ်ပြီးဆိုတော့အိ္ဆာလည်းဆိုဆိုင်ပြန်အောင်ဘယ်မှာပြည့်မှာဟုတ်ပါရဲ့။အဲဒီကုလားရယ်ကုလားအောင်လားဆိုတော့အဲ့ဒီစိတ်ရောက်ဝင်လာ။တော်ရရ။ဒါနဲ့တောင်းပြင်းနေတူပါရဲ့လို့ဆိုရတဲ့ဓမ္မတွေညာတော်လည်းသိဆိုပါတော့။တောင်းပြင်းနေနေတို့တို့တောင်းပြင်းနေမလွတ်နိုင်ဘူးဆိုတာသိပြီခဲ့လို့ညာလေးနဲ့လားတဲ့တဲ့ပြင်းနေဆိုလို့ချင်းတဲ့။ဒီဝေဒနာကတော့ဘုံမှာပြုနေပါပဲဆိုတော့ဓမ္မတွေသိချင်ပါပါ။သဘောပါရ။အဲ့တော့ဘုရားကအနိစ္စဉေကဘိက္ခုဘိက္ခုဝေဒနာ။ဘုလိုခန္ဓာကလေးမှာအနိစ္စကျင့်တဲ့ဝေဒနာရှိပါလေ။ဘာ။သိကြရတယ်။ဘယ်နဲ့ညို့တို့တွေ့တယ်။တွေ့ရကြတာလေဆိုတာဓမ္မမှတ်လိုက်။မတွေ့တဲ့အခါကိုမရှိပါဘူးဆိုတဲ့အခါမတွေ့တဲ့ကံမရှိနေမှာကိုခန္ဓာကိုယ်ကဘာခံတာလဲမင်းတို့ဘယ်လိုမှဘာသာရမှာလဲတကူလုံးဝဆိုတာရင်းတကူလုံးရရရနာရောင်းနေတဲ့ဆက်ရှိမှာအင်္ဂါလ
ိုက်ခံတာကွာကျန်တဲ့ပုဂ္ဂိုလ်များဝေဒနာကျင်းတယ်ဆိုတာဖြင့်ဘာမှမရှိပါဘူးတဲ့အရိယာတွေဒီကိစ္စဖြစ်တဲ့ဉာဏ်လုံးဉာဏ်လုံးစက်မကျင့်တော့ငါမပြောတတ်ဘူးအရိယာတွေကဉာဏ်လုံးနဲ့ကတိုက်ကြည့်မယ်ဆိုဘယ်ကြီးမှဝေဒနာမကျင်းဘူးလို့ဖတ်လိုက်တာဆိုတော့လည်းသူအရိယာကြီးဟောနေတယ်ငါကူရကူဒါတို့ဟောနေတယ်ဒီရက်စစ်တွေတော့ကြောက်တယ်နေရာရည်ရည်လို့သာသင်္ကေတချက်ပါပါပါရှင်းမှာပြောတာနေရာရည်ရည်ပြည့်တယ်ဆိုတော့ဩဝေဒနာမတွေ့သေးဘူးကြာခဲ့တဲ့ကြာလို့များကြားရတဲ့ပုဂ္ဂိုလ်များပြန်မသိသောအမှုကြီးပြည့်ပြည့်နေလို့သာလို့ပြောတဲ့ခြင်းဟာပါပါသံဃာဆွမ်းနိုင်တယ်ခိုင်းရတဲ့အမြင့်ကြီးတွေကပြည့်ပြည့်လို့ဝေဒနာမျိုးရှားပြီးပါတယ်ဘာရောဟောဒီသမာဓိကြီးအိဋ္ဌတဲ့ဝေဒနာကိုအိဋ္ဌာရောမြောင်နေလို့ကငြလိုက်တယ်ဆိုလို့ဖြစ်တယ်။အိဋ္ဌာပြည့်တဲ့ဝိညာဉ်အိဋ္ဌာမြင်လို့ဖြစ်ပြဲ။သာရဏာရောသာဖြစ်ပါ။အယိတ်ဒီကအရိယာယိတ်ဒီကအိဋ္ဌာဖြစ်ပါဘူး။သဘောကျလား။ကျပါဘူး။ပုံရုံးနေနေဒီအဘသဘောကသမာဓိရှိ။မိစ္ဆာရင်းရှင်တဲ့သမာဓိရှိဖြစ်ပြီးဟောဒီရှိဆိုဒိဋ္ဌိကိုကျန်သွားတာ။သဘောကျလား။အပေရကျတဲ့ဒိဋ္ဌိကိုပါပြတ်။ကျန်သွားပါဘူး။အနိစ္စရဲ့ဝိညာဉ်ကိုအနိစ္စလို့သိရရင်ပြန်ဗာဒိတိဖြစ်သွားတယ်။ဗာဒိတိဘယ်လိုဖြစ်သွားလဲ။ဒါကိစ္စရဲ့ဝိညာဉ်ကရင်းရုပ်ရှိ။ရင်းရုပ်ရှိတယ်ဆိုတော့ရင်းရုပ်ရှိတာကြောင့်ဘုန်းကြီးကဓမ္မရယ်။အနိစ္စရဲ့ဝိညာဉ်ကိုဘုရားကဗာဒိတိနဲ့ချီးရတယ်ဆိုတော့အဲ့ဒီအနိစ္စရဲ့ဝိညာဉ်ကအနိစ္စရဲ့ဝိညာဉ်ကဝေဒနာအနိစ္စံဖြစ်တယ်အနိစ္စရောဉာဏ်ဖြင့်သိတတ်မှာကမရှိဘူးဉာဏ်နဲ့ဖိုင်နိုင်ရှိတယ်အခုမရှိဘူးလို့ကသိတဲ့အခါမှာကအဲ့ဒီဒီလေးကသမာဓိရှိกว่าသဘောကျလားဒီဒီလေးကလည်းသမာဓိရှိသမာဓိရှိတဲ့ဉာဏ်မှလည်းလက်မပြတ်ရဲဩော်ဆိုဒီကဒီသူ့ပေါ်နဲ့ရရတာမရှိဘူးလို့သိတာသမာဓိနာမရဲ့နေရာကမရှိပါတော့လားလို့သိတယ်သမာဓိတော့ကောင်းတာလေမရှိဘူးဘုရားကတော့လေဒီမရှိတော့ဘူးလို့ပြီးပါတယ်အဲသမာဓိရှိဆိုတာဒကာဓမ္မအဲမိစ္ဆာရည်ကိုသင်တတ်တဲ့တရားလို့ဘောကြာဒါပြန်ဒီကောင်ကဝေဒနာကောပေါ်တိုင်းပေါ်တိုင်းဒကာဓမ္မတွေကအနိစ္စတဲ့ဝေဒနာကိုအနိစ္စလို့သိလို့ရှိနေဒီလိုဘာလို့ခေါ်ကြမလဲရာဝတ္ထမာရိတာယာမောတိတမာရိတိပါတုတိတိဟိရိကအာရတပုဂ္ဂဝတမာရိတမာရိတိဟောတိတိကျမ်းကျောင်းအဲဒါနဲ့ဒီမဲ့ကနာကပါခေါ်ကြတမာရိတမာရိတိဥတိရမဲ့ကနာကဓမ္မရေဓမ္မကြတမာရိတိကျမ်းကျောင်းအာရကဒါကမင်းကြီးကိုသနာကျူးကြီးနော်ဒီကအနိစ္စရဲ့ဝေဒနာကိုအနိစ္စလို့သိရတယ်တဲ့ဝန်ထဲကနေဒီသိလိုက်ပါဓမ္မနောနဲ့နော်ဉာဏ်မနောနဲ့မသိလိုက်ပါဘူးသိရပါဘုရားဘာဖြစ်တော့ပါလဲပါဘုရားဘုရားရည်ရည်ဖြစ်ရတဲ့ဓမ္မကိုမိစ္ဆာဒိဋ္ဌိဆိုတာကဒီဘက်ကနာလေနာမိစ္ဆာဒိဋ္ဌိမလာတော့မိစ္ဆာဒိဋ္ဌိမလာတော့ဘုရားဓမ္မတွေကမိစ္ဆာဒိဋ္ဌိချုပ်ဘုရားရည်ရည်ဆိုတာသဏ္ဍာန်တွေဒီကနေ့ဒါပြန်ကွာရိတ်တိမိစ္ဆာရိတိရောပါမိစ္ဆာရိတိဥပါဒံဆိုတော့ဒိဋ္ဌိဒိဋ္ဌိပါဒံသဘောကျလားဒိဋ္ဌိရောပါလားမသိဘူးလားဒိဋ္ဌိပါဒံရောဟုတ်ပါဘူးဒီကဥပါဒံဥသိနေတယ်ဒိဋ္ဌိဥသိတဲ့ကာဟုတ်ပါဘူးမရှိဘူးလားဟုတ်ပါဘူးဒုက္ခရဲ့ကာပြလို့ပြတယ်ဆိုတော့မော်ရီနောက်ဘဝဇာတိဗာမရဏဆိုတဲ့သုံးခုကဘယ်နဲ့လဲအခုမရှိဘူးဒါပြန်ဓမ္မအနိစ္စရဲ့ဝိညာဉ်ကအနိစ္စတော့ပြီးတော့သမာဓိပြီးသိတဲ့သတိသာဒိဋ္ဌိဒိဋ္ဌိပါရံဒိဋ္ဌိပါရံအုပ်စုတဲ့ဒိဋ္ဌိဥသိနေတဲ့ကာဟုတ်လားဒီကံရဲ့ခြေခံနဲ့ဓာတိဗာမရဏဘဝကြာသာဒီလိုကဓာတိဗာမရဏသုံးပါဖြစ်သွားဟုတ်ပါဘူးဒါပေမဲ့အနိစ္စရဲ့ဝိညာဉ်ကအနိစ္စရဲ့ဝိညာဉ်လို့သိရတယ်ဟုတ်ပါဘူးသဘောကျလားဒိဋ္ဌိကိုယ်မှာခန္ဓာကမှာဒုက္ခဝိညာဉ်လို့ခေါ်ရတယ်။အင်းဒီကောဒုက္ခကအောင်းနေတယ်။အိစ္ဆာတွေ့ရင်သူ့ရှိတော့ဘူး။ဒါကြောင့်မဥဒ္ဒရာတွေ့နေတယ်။ဒါနဲ့ရက်ခတ်ရလိုက်တာ
လေးကြည့်တဲ့အခါမှာအမေကပဲတွေ့တယ်ဆိုတော့ဘုရားပါလိမ့်တယ်ဘာလို့ဒီလိုလဲခါကြောက်လို့ချင်းဝိဇ္ဇာလေးကိုအမှန်တရားရဲ့ခါကြောက်လို့ချင်းမိစ္ဆာလေးကိုမြစ်တင်တာဟောဒီမျိုးတို့ပါလိမ့်တယ်တမာရိကမိစ္ဆာလေးကြီးပြောတယ်ကွာမိစ္ဆာလေးကြီးဥပါရောတဲ့ပါဘုရားရဲ့ဥပဒေကတန်းပါဘာဖြစ်ဒီလိုလဲကရောက်နေတဲ့ကျော်ပေါ်လေးတော့ထားပါလို့ဒီကအဲလေးကကဒီကလေးကတော့တိတ်တန်ကောင်ကြည့်ကြတော့မတော်ဆုံးဆိုတာစံလေးရဲ့ဒါကမြာဓမ္မလေးဒိဋ္ဌိကလည်းလို့ပါဘာသမာဓိကတော့မိစ္ဆာရိတိမိစ္ဆာရိတိကဒိဋ္ဌိဒိဋ္ဌိကဒိဋ္ဌိအဖြစ်တဲ့ကဒီကအဲလေးကသတ္တမဘာဖြစ်ပါဆုံးပါဘာဖြစ်ဒိဋ္ဌိဒိဋ္ဌိပါရာဒိဋ္ဌိဥစ္စေကသဘောကျလားဒီရားဟောဒီပါဘူးသေတ္တနာတော်မရေဓမ္မဘောရဟောဦးရေဓမ္မရေလုပ်ရဲ့တာပြီးပါပါနားရအောင်လို့ပြောနေတာခင်ဗျာဒီဥစ္စေကံနေတဲ့ပုဂ္ဂိုလ်တွေအတွက်ပါရှင်ဟောလေဒီလေးကမရှိသေးနဲ့လေးကကပဲနဲ့သာရိပုတ္တရကျင့်ဟုတ်ပါဘူး။ဒီနေ့ကတည်းကသာမန်ပဲ။ဒီမှာလည်းတရားဥပဒေနဲ့ဥစ္စာနဲ့တရားရအပြည့်လေးပါတော့။သာမန်ပဲ။ဒါကလည်းကြည့်နေတာလေ။ကျင်းနေတဲ့ဥစ္စာကသာမန်ပဲ။ဒီလိုလို့ဒီလိုကျင့်လို့ပြောတာနဲ့ပဲကျင်းနေတဲ့ဟုတ်ဘူး။မှတ်ပြီးတော့လည်းဥစ္စာနဲ့ဘာမှမပြောရဘူး။အပေလေးကလည်းကျင်းနေတယ်။ဒီသိသိဒိဋ္ဌိပါတယ်ဥစ္စာ။ဟုတ်ပါဘူး။ဒါကြောင့်ဒီနေ့ကသုဝါဒရိယဥပမတော်ဖြစ်ဖြစ်ဆုံးပြီးဟောသုဝါဒရိယဥပမတော်လို့ဟောဒီကောင်ကပါလေမှန်ပါပါဟုတ်ပြီပါပဲလို့ဆရာမလေးမှတ်ရတယ်ဒီလိုရင်းနေတာကဒိဋ္ဌိဒိဋ္ဌိကဥပ္ပတ္တိပေါ့မှန်ပါပါတရားဘာဖြစ်ရှိသုဝါဒရိယအာမိစ္ဆာဒိဋ္ဌိဖြစ်ပြီးတော့မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစ္ဆာရေဒီကရာမိစ္ဆာရေဒီအိတ်ထုတ်တဲ့ကာဆိုဆုံးတခုပြောရလို့ရပါလေ။ရှင်းပါရှင်းပါအဲ့ဒါဒီဆုံးလို့ဆိုတာဒိဋ္ဌိဒိဋ္ဌိပါရံအိတ်ထုတ်တဲ့ကာဒိဋ္ဌိဒိဋ္ဌိပါရံအိတ်ထုတ်တဲ့ကာဘာနဲ့ထုတ်ချုပ်ဘုရားရှင်ကရတာကြားခရရသရူဟာပါရိတဝတ္တလို့တော့လို့ပါဒီလိုလည်းပါတယ်။ဟုတ်ပါဘူး။ဒါဆိုရင်ကဘုရားတော်ပါလေမလားလေသိနေရဝေဒနာကံိစ္စဝေဒနာလေးกว่าအလေးစားလိုက်ပါလေဒီကဘုရားရှိသေးတယ်ကျေဘုရားပါရဟောဒီလားသာဓုရှိတဲ့ဘောလေးရတမာရိသာရအပ္ပဟောတမာရိသာရအပ္ပဟောဒီတမာရိဟိအပ္ပဟောဘုရားသာဓုတမာရိဟိဥပ္ပိတိတမာရိဒီကျမတမာရိဟိဟောတဲ့အဲဒီဘာမှလေဒိဋ္ဌိဒိဋ္ဌိပါတာဒိဋ္ဌိအုပ်ချုပ်တဲ့ကံဘာဖြစ်လဲတုတ်ပါဘာမှမတည်းကပါတော့ဒိဋ္ဌိဘယ်ကပါလဲဘာမှလေဒိဋ္ဌိအုပ်ချုပ်တဲ့ကံသုဒ္ဓမရဘူးဒါရဟန်းကဲဒါလို့ဒီလိုပြောတော့ဒီယူတယ်ရလဲသရဝါဒရိစ္ဆဝိပါမတော်ဘယ်နဲ့ဆိုကြလဲကဲဆင်းရဲရတဲ့ဒါလေးပြောရပါတယ်သုဒ္ဓမရပါတယ်သရဝိအာပါရေဟိသရဝိယောဂံအပါယောဟိသာအတေလေးပါးကဝိပါဒံဆိုလွတ်သူရဟုတ်တယ်ဘယ်ရမလဲဆိုတော့ချင်းဒိဋ္ဌိပြည့်တယ်ဒီသူလုံးလုံးဒိဋ္ဌိပါရံပြုတ်လို့ဒိဋ္ဌိဥစ္စာကံပြုတ်လို့သူလုံးဘုရားကောင်းတယ်နတ်ကလားနောက်ရောင်ရောင်ရယ်အဲ့ဒါကလည်းလို့ဘုရားရှင်ကလည်းဝိမိဘုရားနာရုပ်ကိုကြားရတယ်သူ့ရဲ့ဗျာကဝင်လာမတွေ့ပါဘူးဆရာမရှိတဲ့ပြည့်ကတွေ့ပါတယ်အဲ့ဒါကိုမရှိတဲ့ပြည့်ကိုတွေ့ရင်သူ့ဓာတ်ရင်းကိုကြားဆရာရဲ့ဓာတ်ရင်းကမနဲ့သူကမိစ္ဆာရှင်ကြီးမိစ္ဆာရှင်ကြီးဥပါဒါမိစ္ဆာရှင်ကြီးဥစ္စာဆုံးဖို့တွေ့ပါဘုရားဘုရားကဘုရားပါလေဆုံးဖို့တွေ့ပါအဲ့ဒါကိုရတာလူကိုယ်ဆိုတော့ဖြင့်အဲဒါဘုရားကလည်းတရားတွေကဟုတ်တယ်နဲ့ဓမ္မအစ်အခန္ဓာကိုယ်လေးရောက်လာတာနဲ့ဘုရားရတာကိုဆိုလိုက်တာသိကြပါဘုရားအတော့မသိကြပါဘူး
ကဲ့ကိုယ့်ကိုရေးရေးလေးရှိဘာလို့ကြောက်ကြောက်ကွာပြတ်တာဘာလို့ကြောက်ကြောက်လို့ပြတ်တာဒီကမှခင်ဗျားတို့ဒီကရာလေးကြတာဆိုရင်ဒီကမှလေးရဲ့အခြေအနေအဲ့ဒါလေးကိုဉာဏ်မိတ်ဆရာလေးဒီမိတ်ဆရာလေးကဥပါဒါဥပါဒါနဲ့ဥပဒေကမှန်တယ်ဒီလိုပါလို့ကြားလို့ကြားလို့ဆိုတာပဲလို့ငရေစိတ်တန်စိတ်တာပြည့်တဲ့ဒီပရိသတ်တွေလာကုန်မလားဦးဒီလိုမျိုးရောက်ကုန်တယ်ဆိုတဲ့ဒါကမှတော့ဇာမေဇာရတဲ့ကိစ္စကြီးတယ်ဇာမေဇာရတဲ့ကိစ္စကြီးတာဘူးလေအော်ဒါကအခုခေါင်းကြီးပြောနေတာဒါကမှတော့သုံးပုံနဲ့ဟောတဲ့တရားလားဘုရားရှင်ဘုရားနဲ့ကြီးကအဲ့မှာကြည့်ရအောင်ဘုရားမှာလည်းဒါအုပ်လုပ်ကြတော့ဟောတဲ့တရားလားဆိုတာသင်္ခါကျေသာဓုလည်းမာရသာဓုပြုဉာဏ်ပြတာဘောရတရားပြုစီကံကနေတဲ့ကျဲပုဂ္ဂိုလ်ပုဂ္ဂိုလ်သာပြဟောတာဟုတ်ပါဘူးတဲ့ဓမ္မဒိဋ္ဌာကဟာပြမလားပါရပါတယ်ဓမ္မဒိဋ္ဌာဟောတာဆိုရင်ဒီမှာဆိုရင်အလုံးစုံနဲ့ဆက်ဆံတယ်ဆိုတော့ဆက်ဆံမှုနဲ့ဆက်ဆံမှုကအစကပြောခဲ့တာအားလုံးလေးပြပါဘူးပါပါဘယ်နည်းလို့ဆိုလို့ကောင်းလို့ဘုံပြီးခလို့ခန္ဓာကိုယ်ရဲ့မှာကြည့်တိုင်းကြည့်ဝေဒနာလွတ်တဲ့နေရာရှာလို့ပုံတွေ့တွေ့ရမှာဝေဒနာလွတ်တဲ့နေရာကိုတွေ့တယ်လို့မြင်လို့မရှိတာကိုဝေဒနာခန္ဓာကြီးဖြစ်ဖြစ်ဒီကရနေပါလေဝေဒနာခန္ဓာကြီးဖြစ်ဖြစ်ဒီကရနေတော့ဝေဒနာကိုစောက်ရည်ရည်ရည်နဲ့ပြင်နေတယ်ကြည့်ပါလားဒီမှာနောက်ကြတာကိုမှဘုရားဖြစ်ပြီးထုတ်ကြတယ်တောတော်ဘုရားဘုရားမှာဟောပါဘုရားဖြစ်ပြီးထုတ်ကြတာဘုရားကြည့်တာဘုရားကြောက်ရတယ်ရောအော်နောက်ကြတယ်ဆိုရဲကဘုရားနာကုမာနာလိစ္ဆာကုမာနာသိကြလိုက်တယ်ဓမ္မဘုရားမသိဘာညာလို့လိစ္ဆာလိစ္ဆာဆိုရဲမသိဘူးလေဘုရားလိစ္ဆာကသင်ကြည့်ရမှာရှိတာလေသာသူဘုရားဘုရားရဲ့ဒီရဲ့အနာကိုလည်းအခုဉာဏ်ရည်ထဲလိုက်တဲ့ကာလဉာဏ်မှတို့မရှိတာကတော့သိပါဘူး။ဒါနဲ့သိရတာမရှိတာတွေ့မှလည်းအိကဘုံမှာမဟုတ်ဘူး။ဘာမှမရှိတာဖြစ်နေရင်ပြင်းရတယ်။မှန်ပါဘူး။သိရတာမရှိတာတွေ့မှာပါပဲ။ဘာမှမရှိတာဖြစ်နေရင်ပြင်းရတယ်။ပြင်းလာသိရတာမရှိတာဖြစ်နေတာပါမှာ။သိမလား။သိရတာမရှိတာတွေ့ရင်မှန်ပါဘူး။ဘာမှမရှိရသေးဘူးဒီညာအဲအခုဝေဒနာရှိတဲ့ပုဂ္ဂိုလ်ကအောင်မြင်တွေ့ရတာဒါတွေ့တာတော့ရှိရမယ်ရှိရမယ်ရှိရကရှိရမယ်ခန္ဓာရှိတယ်အခုခုနောက်ရှိတာဘာသာခန္ဓာရှိပါဘူးသိရတာရှိပါဘူးအဲရှိရတာမရှိတာတွေ့တာဆိုတော့ဘာမှတွေ့တာဘာမှဘယ်မှဘုရားတော်ကလည်းဘုရားဘုံဘုံကြီးတက္ကရာနားရံကြည့်အောင်လို့ဓမ္မတွေသင်နေကြတဲ့ကံနဲ့ပါဠိတော်နဲ့တိုက်ပါတိုက်ပါအဲ့ဒါကိုသူ့သင်တဲ့ကြတယ်အနိစ္စမြေကဝေဒနာအနိစ္စမြေအနိစ္စမြေကဝေဒနာဒုက္ခဝေဒုက္ခဝေဒနာအနိစ္စမြေပတ်ပြီးသာသာဟောဒီဓမ္မရေကြီးဘုရားရေကြီးဖြစ်သွားတယ်တော့မေးတဲ့ဘုရားရေကြီးချင်းဘာလဲကြဓမ္မတွေသိရတယ်ဓမ္မရေကြီးဖြစ်ပါပြီဓမ္မရေဝေဒနာတရားဒီပြင်းမြင်ပါဘူးအင်းဘုရားမြင်မြင်လေးမရှိတာလေးရမယ်ဓမ္မရေဆိုတာဓမ္မရေကြီးဆိုတော့ဒီဆိုတော့ဒီကျိုးတွေဒီအခုလာကြတဲ့စိတ်တို့ဒုက္ခပင်နဲ့တရားသုံးဖို့လာသေးတယ်ဒုက္ခပင်နဲ့တရားအကြောင်းသုံးဖို့မရှိတဲ့အတွက်အကျိုးမျိုးကြီးဆုံးအကြောင်းကိုထုတ်တယ်ကျိုးလို့ကစတော့အတော့မှသိချင်ပါဘူးသိကြတယ်အမှန်တရားပါလေဆိုတော့ဓမ္မတွေမှတ်ထားပါပဲမပါဘူးပါအဲဆိုင်တာကျဲတဲ့စိတ်တော့တယ်ဘုရားဖြစ်တာနော်ဘုရားမောင်ရတဲ့အဲဘုရားကလည်းတမန်ပတ်ကနေလို့ဒီလာသမာဓိတော့အပ္ပံခေါင်းကသိရတာမသိတာသိပြီးပဲရှိတော့နေဝင်နေသည်တခါလေဒီခန္ဓာတွေပေါ်နဲ့သုတ္တတွေပေါ်နဲ့ကြီးငွေပါလေသမာပတ္တံသဘောကြီးရတော့ရမှာသာဘုရားသမာဓိဖြစ်တာပေါ့ဘုရားနေဝင်ရဖြစ်တာပေါ့ဘုရားမှာဘယ်မှာပါလဲဒီသမာဓိကြီးဆိုတာကသမာဓိကြီးတာပေါ့မှန်ပါဘူးနောက်ဟုတ်လား
မာရောဆိုတာအဲ့ဒါသိနေတာသမားလေးတွေသူတွေပဲရှိတော့မဟုတ်ဘူးလေညီမွေကသမားလေးကြီးဒုတိယကဖြစ်လာညီမွေကသမားလေးကြီးဖြစ်လာဓမ္မတော့ပါဖြစ်နေဘယ်မှာအမှန်မြင်တဲ့သမားလေးဘုရားပြောတာကညီမွေကသမားလေးကြီးဖြစ်တယ်အဲ့ဒါဘယ်တော့မှသူ့ပြီးကြတာလည်းမဟုတ်ဘူးသူကဒါပဲသတ်ပြုအောင်လေဒါပဲသတ်ပြုအောင်တယ်ဒီလိုကြီးတာလည်းသိနေပဲလို့ပါမယ်သူကသူ့ကိုမရှိချင်တော့ဒီအရာလေးပဲဒီအရာလေးကိုမရှိရတော့ဆိုတော့ဒါပဲအဲ့ဒါလည်းဘုရားဓမ္မတွေကမသိတော့သူပြန်ပြီးအိမ်လည်းပြန်နေတော့ဒါပဲသူ့ရဲ့ဝေးကိုမရှိဘူးမရှိချင်တော့ဘူးဆိုတာသူကလည်းမသိချင်ဘူးညာတော့ပြန်အဲ့ဘုရားတက်တာဒီကံကဘုရားဘုရားကံမှာတယ်သူတို့ညာတဲ့ကံတွေတော့အင်းကြံကြံလိုလိုမလာဘူးကွာအဲ့သူတို့ပြက်လိုလိုတာဒီကံကလည်းမဆိုင်လို့ဘုလိုအတိတ်ကတည်းကယူနေသူဘာလို့ဖြစ်နေလဲအဲ့ဘုရားဉာဏ်ထားတာကြီးကိုဘာမှဉာဏ်ထားတာကြီးကိုမဖြစ်ကြတော့ဘာမှဉာဏ်ထားတာကြီးကိုမဖြစ်ကြတော့ဒီရားကိုသူနဲ့ဖိုင်မှန်ပါဘူးဆိုသူပြောကြတာမှန်ပါမယ်တက်တာညာကျက်မှန်ပါလားညာကညာကျက်တယ်လို့ပြောတော့လူရကအကြောက်ခက်တော့အဲဘာလို့ဒီလိုပဲဓမ္မရဲ့တို့ရင်ပြရတာကိုပြင်းပြင်းမုန်းလာပြီသူ့ကိုမရှိနေတော့ဝိညာဉ်ကတောင်းလာတယ်ဆရာဘုန်းကြီးကလည်းဒီလိုနဲ့ပြောတယ်ပြောမှန်ပါတော့အာရုံတွေကလည်းဖတ်ကြဖို့ပေါ့ဗျာဒီမှာကြည့်တော့ဘာမသူညာလာလဲအော်ငါပြောရလို့အောင်းနေနေတယ်ဒီကဉာဏ်ပြီးမရှိကျင်တာမှန်ငယ်လို့ရှိရင်ဉာဏ်တက်တာဘယ်လိုမှတ်ကြဘယ်ဉာဏ်တက်လာဘယ်ဝိညာဉ်ကဉာဏ်တက်လာလဲလို့မှတ်ပါနော်အင်းဒီမရှိတာလေးကြည့်နေရတာမရှိတာလေးကြည့်ရတော့စိတ်ကမကြည့်ရအောင်ဖြစ်နေတယ်ဆိုသူစိတ်ကမကြည့်ရအောင်ဖြစ်နေလို့ဆိုတာကမှန်တယ်သူပြောတော့ပြောတယ်မြင်ပြီးပြောတယ်အဲ့တော့မကြည့်ဘူးလို့ကသူပြောတာဒီကြည့်ရတာကိုအဲ့ဒါကမင်းပြောတယ်သူမင်းညာမှုပြောတယ်မင်းညာလို့ပြောတာလားညာလို့ပြောတာအဲ့ဒါညာတက်တာဆိုသိကြတယ်ညာလို့ပြောတဲ့ဥစ္စာဝေဂရမတွေကသိစိတ်နဲ့ညာထိုးတက်လာတာဆိုတာကိုယ်တိုင်သုံးသက်သက်ချပါလားပြန်လားပြန်ပါအဲ့ဒီလားရဲ့ဒုတိယအဆင့်တက်ပုံတော့အလုတ်တင်တဲ့ကွာနှိပ်နေတယ်ဗေဂရမတွေတောင်းယူနေအဘွားကမင်းတော့ကာမရာဂဘုရားပါ။အဲ့ဒါတမာရိဟုဖြစ်တယ်ဆိုတာလေ။အနိစ္စကမြင်လို့ကျင့်တမာရိဟုဖြစ်ပါပြီ။ဘုရား။ဘုရား။အနိစ္စမောင်းလို့ကျင့်ဒီတမာရိဟုကမုတ်ပင်တမာရိဟု။ဒါကမုတ်ပင်ကညာ။ညာတော့တမာရိဟုကဒီလိုပဲ။ကျမ်းလား။ကာယဝိတမာရိဟုကျမ်းတော်တမာရိဟုညာဝါရ။သမာတ္တနိဗ္ဗာန်တည်းဆိုတော့အော်နိဗ္ဗာန်ဉာဏ်တက်လာတယ်ဆိုတော့ဒါဉာဏ်ဖြစ်လာဆိုမဟုတ်ပါဘူးတဲ့ခုနကသမာဓိဖြစ်ရဲ့သမာဓိတော့ကြာတာဒါဖြစ်တယ်သမာဓိဖြစ်ရဲ့ဟောခေါင်းကတော့ကြည့်ရတာဒီအနိစ္စကမြင်တော့တာလားအနိစ္စကိုမုန်းတော့တာလားမြင်တာဒါဖြစ်တယ်သမာဓိဖြစ်ရဲ့လားဆိုသိကြတယ်အမှန်မြင်ပြီးမဟုတ်လားမှန်ပါဘုရားအဲ့ဒါကမှအနိစ္စကိုအမှန်မြင်တာအဲ့ဒါအနိစ္စကိုအမှန်မဟုတ်တာအမှန်မဟုတ်ဆိုရအမှန်နဲ့ဓမ္မရဟုတ်လားမဟုတ်လို့ဓမ္မရိကဆိုရအဲ့တော့ဓမ္မရိကပဲဟုတ်လားဒါကြောင့်ဘုရားကဓမ္မရိကနဲ့အခုဓမ္မရိကနဲ့အနိစ္စမြင်တဲ့ဓမ္မရိကနဲ့အခုမြင်ရလို့မသိကြအောင်မုန်းနေတဲ့ဓမ္မရိကကသမဏဆာနာဆန်းတော့မဆန်းတော့ဘူးလားအရင်တော့တော့အနာဂတ်ကြီးမုန်းတာပါဆိုတော့မှန်ပါလားသူ့ရဲ့ကျမ်းပါပါစေသူ့ရဲ့ကျမ်းပါပါစေသူ့ရဲ့အားလုံးနေရာတွေဘယ်မှာမုန်းဆိုတာပြောကြားရမကြားဘူးမှန်ပါလားမုန်းနေရလားလားမဟုတ်ဘူးလားတော့မှန်ပါလားဒီလိုသူ့ကိုကျမ်းပါစေရင်ချမ်းသာကြင်သာသူ့ရဲ့ခွဲရမုန်းလို့ဆိုရင်ဘယ်တော့မှလာလို့ရှိရမှန်ပါလားသူ့ကမုန်းနေတယ်ခင်ဗျားတော့ဘယ်လည်းမတင်တော့ဘူးအသာလည်းမသေးတော့ဘူးအညာကလည်းမြင်လို့ရပါဘူးသူကမဟုတ်ကြတော့ဘူးဒီလိုမျိုးလည်းသူ့ထိုးပေးကြတာမှပုတ်တော့ဘူးအခုလည်းကသူ့ရဲ့ရေးကုန်တာကနည်းနည်းတော့လားဒီတော့ဓမ္မတွေသူ့ရဲ့ရေးကုန်တာကနည်းနည်းတော့အပေါ်ရဲ့မှာဘုရားကအနေနဲ့ဒီလိုလည်းကျွန်တော်မရရဲ့အနေနဲ့ကူတ
ာပြောတယ်ဒီလိုဘုန်းကြီးကလည်းဘာလို့ပေါ့အဲဘုန်းကြီးတင်ကြတာကဓမ္မတွေသင်လို့သင်ကြတယ်ဥဒ္ဒနာကဘာလို့တောင်းလို့ရအယုံပါကနာကာယနဲ့ရှိကျင်တာကံကြက်ခင်လို့မဟုတ်ဘူးတော့ဘယ်ဆုံးပါ့ကံကြက်ခင်ရုပ်ရတဲ့ကြည့်တယ်အခုဒီလိုကြည့်ရတာဒါကမြတ်ဗုဒ္ဓဘာသာဓမ္မတွေကြီးကျယ်ကြတာဗျာ။ဒါပြဘုန်းဆရာသေလာနေပါဘူး။အာမေန်။ဗျာဟိယမြေလို့ရပါဘူး။ဒါကြောင့်သမာပတ္တနေရီသမာကောင်းစွာဟောတာမြို့တွေကလည်းအိစ္ဆာမြင်းကြီးရှိတော့လူတွေကဒီကြီးမွေတာပါလေကွာ။သမာဓိကြီးမွေတဲ့သမာဓိကြီးဖြစ်ပါပြီကွာ။သိချာပြော။အာမေန်။တပည့်ကြားပါဘူး။ပါဠိကြီးကလည်းဒီလိုပါပဲ။ဘာသာကပါဠိကအိဋ္ဌာမြင်တဲ့သမားလေး။အခုကဘုရင်ကြီးကပါလေ။ဒါပေမဲ့ခေါင်းကအပြက်ကိုပဲကြီးလေ။မစွန့်နိုင်ဘူးလား။ဒါပေမဲ့အိဋ္ဌာမုန်းတဲ့သမားလေးကြီး။ဘုရားကလည်းဘယ်လိုမှတ်ကြ။အိဋ္ဌာမုန်းတဲ့သမားလေးကြီးဒါအလုံးသမားတွေတွေ့ပါဖြင့်။ဩဒီနေ့ဘုရားရဲ့လက်ဟောနေတာပဲဆိုတာပေါ်လာ။ဒီရှင်ကိုကြော်ပြီးတော့ဘုရားလုံး။လက်ဝဲရတဲ့အရာနဲ့ဘိက္ခံသွားတဲ့ပုဂ္ဂိုလ်ကြီးရှင်တော်က။ဘောင်းနေရေးနေ။ဘိက္ခံသွားတဲ့ပုဂ္ဂိုလ်ကဒီရှင်ကမပါဘူးရောက်တဲ့ချိန်မယုံတဲ့အုပ်စုစုစုပြီးရရတာကမရဘူး။ဘုရားကြ။အုပ်စုစုစုပြီးသားတဲ့မျိုးလို့ချင်းယုံကြည်ကတိပုဂ္ဂိုလ်ရောက်ရင်ရတယ်နဲ့။ဘုရားကဒီလက်ကမရဘူး။ရတယ်မှာဘောပါကြ။အဲဒါဒုတိယဉာဏ်။ဘာလဲအရင်ဉာဏ်နဲ့နောက်ဉာဏ်မတူဘူးလား။အရင်ဉာဏ်ကတော့အနစ်ကြ။နောက်ဉာဏ်ကပါလေ။အဲသမာဓိကြီးကတော့အမာဓိကြီးကတူဘူးလား။မတူဘူးလား။ဘာမှအရမ်းမှန်းလို့သမာဓိကြီး။နောက်တော့အမှန်မှန်လို့အမှန်ဓိကြီးရဲ့ကျက်မောင်နေကအာရုံတရားတွေလုံးမှဆုံးတဲ့ပင်ဉာဏ်နဲ့ဆက်တယ်အဲ့လိုရှင်းခဲ့တဲ့သတ္တမယားလုံးကျန်လာပြီးရူရလာတဲ့ဒုတိယသူကြီးပါဒီတဲ့အိမ်ကိုကြည့်ကြမိခန္ဓာရင်းကွယ်ထားတယ်။ဒီရက်ကတည်းကနိုင်သွားလို့ရှင်းရှင်းဆက်လိုက်ရတဲ့သူသိစုတံကိုကာရတာအမှန်တန်ကျန်လို့တော့ဒီကံကကြီးကိုသံဃာကံကကြီးကျယ်ခံတာအဲ့ဒီအခုကအဲ့ဒီကြီးကျယ်ခံတာချင်းနဲ့ဒီရန်သိတင်တဲ့သဘောရောက်မရောက်ဘူးလားအဲ့ဒါဘယ်လိုကရောက်လာကြလဲလို့သစ္စာကနေတာဘုရားသစ္စာပြည့်လို့နေလာတယ်ဘာလို့နေလို့လာတာပြည့်မလားပြည့်ပါအဲဘယ်မြန်ရပြည့်ပါမြန်ရရလေသရုပ်သာသိသိချက်ချက်မှတ်ကြပါဒါနဲ့ဒါကဘယ်နဲ့ရလဲဒီပါတဲ့သမာပတ္တနေပြီဒီလိုဒုတိယဉာဏ်ကောင်းဖြစ်ရမယ်ဆိုတော့ဒုတိယဉာဏ်ရောက်ပြန်တော့တယ်ဒါတိနေမှနေတော့နာဟာဆိုတဲ့ဒိဋ္ဌိရဲ့ဖြစ်ဒိဋ္ဌိပါရမောဒိဋ္ဌိဝရံဆိုတဲ့ကံကောအဲ့ဒါသုဝါဒာဒိဋ္ဌိဝိပါမုံတော်မလားဘူးအဲ့ဒါလေးကမလို့ဒိဋ္ဌိအထမဉာဏ်နဲ့ဒုတိယဉာဏ်ကဘူးသိချာတဘောရပထမဉာဏ်နဲ့ဒုတိယဉာဏ်သက်တော့ဖြစ်ကြတာကြီးပဲဖြစ်ချင်းกว่าဒါဖြစ်တဲ့နေဘုရားဓမ္မကိုကြောင်းရရတာနဲ့ဒါကမသိတဲ့နဲ့ရေးရတာနဲ့ဆိုတော့သဘေမွေးကြံမှုမကြံမှုကိုတော့ပတ်ပါဘာမကြောက်ဘူးလားအဲဓမ္မဉာဏ်ကတော့ဘယ်လဲသဘေမွေးတော့ကြက်ပါလေတဲ့ဒကာဓမ္မတွေငုတ်ကြည့်တယ်ဒီမှာဘဘကြဒုတိယဉာဏ်ကျတော့တော်တော့ကိုပြန်ကြပြုလာပြီအမြင့်တော်မကောင်းတဲ့မှာကျန်တဲ့သံဃာရဲ့တော့မတတ်နိုင်ဘူးအမြင့်ကဘာပရဉာဏ်ကငုတ်ကြတယ်ဒုတိယဉာဏ်ကမဟုတ်တော့ဘူးကြောင်းဖြစ်တာ။ဉာဏ်ရည်ရည်နဲ့ကိုယ်ဆောင်မှအမြင့်တာ။အင်းတော့ဇနာတော့ပြန်ပြန်ရှင်းမယ်ဆိုတော့ဘောကြ။တောင်းနေတာပြန်ဘုရားကဒီလိုဓမ္မရာဟိဟုတွားတာ။တိုင်းငါဉာဏ်ပြက်ပြောင်းမယ်ပြက်ပြောင်း။ဉာဏ်ပြက်ပြောင်းတဲ့နေရာမှာဇူဝကံကိုအားလုံးနေရာဓမ္မတော့ဒီတိုင်းလာလိမ့်မယ်ဆိုတော့ကိုယ်တန်တော်ကဒီတိုင်းလာလိမ့်မယ်ဆိုတော့သိပြီးဆက်ကြပါတော့။ဘုဒ္ဓဘာသာနဲ့ဒီပြီးသွားပြီနော်။ဘုရားမှာနံဝိခေယရရခဲ့ခေယော။နံဝိခေယဒီအိဋ္ဌာဘောနဲ့မြတ်တယ်မြင်လို့ဆို။ရခဲ့ခေယောနောက်တိုင်လာရတဲ့ပုံကိုဟောပြီးရှင်။ဒါတော့မှလုံးဝသက်သက်ကိုကျင်း။တပည့်ရဟန်း။တပည့်ရဟန်းကဒီ
ဝိနည်းကံအိစ္ဆရေပေါ်မှာပါတယ်မြတ်တယ်ဘုံလုံးကျင်းပါလုံးကျင်းပါတော့ဒါပြောရတာပေါ့လုံးကျင်းပါတဲ့ခါကျဒီကမင်းညာဖြစ်ပြီးတော့ပါလိုက်တယ်ဒီကလုံးလုံးကျင်းပါတော့ဒါဘာညာဖြစ်မလဲဟုတ်ပြီရှိသော်အဲ့ဒါကဘုရားကနန္ဒိတ်ရာရာခဲ့ခြင်းနန္ဒိတ်ရာမိစ္ဆာကောင်နဲ့မြတ်တဲ့ခြင်းမြတ်တဲ့ခြင်းတော့ရာခဲ့ခြင်းကနောက်ကတခါလေတဲ့ဒိဋ္ဌိဒိဋ္ဌိကာဒိဋ္ဌိဥစ္စာတဲ့ဆံနေတဲ့အဘူရာကနော်ဒါလေးကိုသိကြပါတော့ဘုရားနန္ဒိတ်ရာရာခဲ့ခြင်းရာခဲ့ခြင်းနန္ဒိတ်ရာဒီကနန္ဒိတ်ရာဖြစ်သွားတဲ့စိတ်တမှုကျင်းသွားတဲ့ဒီဘက်ကရာရတယ်နဲ့သူ့ကဘောရအဲ့တော့ဓမ္မတွေကရှင်ရမတ်တန်ပြောက်သွားတယ်ဒီဘက်ကသူ့ဉာဏ်ပြောက်သွားလို့ရှင်။ဟိုသူ့ဉာဏ်ပြောက်တယ်မောင်းတယ်။အကျမ်းမှာအပေသွားတဲ့တရားသူ့ဘာပြောက်တယ်။ကျမ်းလား။ဒီကဓမ္မတွေပြောက်တယ်တော့မောင်းရဘူး။ဘုရားကဒိဋ္ဌိဒိဋ္ဌိပါရဒိဋ္ဌိဥစ္စာကမှပြောက်တယ်။မှန်ပါ့။ဒါချက်တော့ဒီနေ့ဟောတဲ့ကလား။ဟုတ်ပါလား။ဘုရားကလည်းမိုက်ကြတာသိကြကြ။ဘုရားကဒီရင်တော်ကြ။